ကြတော့အဲ့ဒီအချိန်ရတယ်ကျွန်တော်တို့ကညာ56ဆင်မှာချပြီ။ဒီကတော့ကညာဘုရားရောင်းတွေရကျွန်တော်တို့အစီအစဉ်သားရတဲ့ဘုဒ္ဓတွေဘာလို့မပေးဘူး။ဖေရှားပေးပါလို့သူကပြောပါတယ်။မင်းတို့ကြည့်လို့လည်းမဟုတ်ပါဘူး။မင်းကြီးစကားလေးတစ်ခုပြောပြမယ်။အမေကြီးတို့မှလည်းကိုယ့်ရဲ့မာလကိုယ့်ရဲ့သိက္ခာကိုယ့်ရဲ့အချက်ဆိုတာရှိပါရှိ။သူများရဲ့ကိုမဆိုင်တဲ့ညီလေးမှအမေကြီးတို့တစ်လုံးမှလမ်းတိုင်းတောင်းလို့ရတယ်။ကိုရဝင်နေတယ်ကျွန်တော်မေးလို့မှာတွားပြီးတော့တကအချောင်းလေးနဲ့နေတဲ့အဆင်နဲ့မရှိပါဘူးခုကျတော့မေးလို့မှာအသက်တွေကလည်းကြီးအသက်တွေကလည်း60ကျော်80ပြီးမှာဒီချိန်ကျမှဒုက္ခရောက်အောင်ပဲအချိန်မေးလို့ကတော့အမှုဆုံးရမေးလို့မှာနေဝင်ချိန်ရောက်ပြီခုကျတော့သူကနောက်ဆုံးဆင်ရောက်ပြီမေးလို့မှာပြေးစရာလည်းမင်းမရှိတော့ပြေးစရာလည်းငွေမရှိတော့အခုဒီဆင်ရောက်ပြီကျွန်တော်မှဆရာလေးလို့လို့နားရတယ်သူတက်တဲ့ကူကိုအမေကဖွင့်ပြားပြီးတော့အမေကဘဝကျန်တဲ့အချိန်လေးတာတာဒီမှာရက်ဒီကိုအကြီးလေးကိုအမေကတောင်းဆိုပြောပြတာပါဒါတော့အထက်ပြမှာမြင်တဲ့ခွန်တော်ဥရိယဂရန်ပဲဖြစ်ပေးနိုင်တာကိုလိတော်အရာရှိကိုလိတော်အရာရှိခွန်ရတာမနိတော်ဆူမြာကြီးကောပဲအတင်းတာပေါ့နော်အဲ့တော့အဲ့ဒီကိုကျွန်တော်ရှောက်အောင်ဂရန်ကတရားနိလန်းတရားယူသွားတာကိုဘုရင်ဆဆိုးရတဲ့တဲ့မှာငွေရှင်ကြီးရှင်နဲ့ဝန်ထမ်းစိုးတွေပေါင်းပြီးတော့လုပ်သွားတာဖြစ်တယ်နော်ဘာလို့ဆိုတော့ကျွန်တော်တို့ဂရန်ကိုအစုအမြေပေါ်မှာဂရန်ရှောက်ရအနေကြဂရန်ရှောက်ခွင့်ရှိတယ်အဲ့ဒါဒီကြီးကအရင်တော့ရွာမြေဘာနာမဲမှမပေါ့ဘူးအစုအပိုင်းနဲ့အဲ့ဒါကိုရှောက်မယ်ဆိုလို့ရှိရင်မြေပေါ်မှာနှစ်ပေါင်းများစွာဘလောက်နေခဲ့ကြောင်းပတ်ဝန်းကျင်ကအထောက်ထားတော့သက်ဆိုင်ရာအုပ်ချုပ်ရေးအဖွဲ့အစည်းရဲ့ထောက်ခံချက်အဲ့ဒါတွေနဲ့ရှောက်အခုဂရန်ရတော့တယ်ဆိုတော့ပုဂ္ဂိုလ်ကဒီမီပေါ်တစ်ခါမှဒီလူတွေနေနေတာအနည်း23လေမနေဘူးလားသူများနေတဲ့မြေကိုဂရန်လျှောက်ယူသွားတာအဲ့တော့စီမင်သားကတကယ်တမ်းဆိုရင်ကွင်းစင်းပြီးတော့တကယ်တော့ဒီဒီဒီစီမင်သားရေးကော်မတီဥရေရမြေကွင်းစင်းရမှာဒီဥရေရကွင်းစင်းပြီးတော့အပြေးပေါ်မှာလူရှိလားမရှိဘူးလားသူအိမ်ဆောက်ထားတာမှအိမ်ဆောက်ပြရတယ်ဒါဒီအိမ်နဲ့အဲ့ဒါဆိုရင်ဟုတ်ပြီဘေးကထောက်ခံတာပါဒီပအိမ်ပဝတ်ကျင်အိမ်နားကျင်ထောက်ခံတာသက်ဆိုင်ရောက်အောင်ထောက်ခံတာဆိုတဲ့ချက်တွေလုံးဝမလုပ်ဘူးသူများပြည်တဲ့မြေဟိုးကြောင်ဟိုးဝဲအလစ်ဂရန်လျှောက်ပြီးတော့တို့လုတ်သွားတာဖြစ်တယ်။ဒါပေမဲ့အဲ့ဒါကိုပယ်ဖြတ်နေတဲ့ခွင့်အာဏာကိုယ်တိုင်ရရှိမှရှိတယ်။နော်အဲ့ဒါကိုကျွန်တော်တို့ဂရန်ပြန်ပယ်ဖြတ်ပြီးအဲ့ဒီလမ်းကအဓိကကျတယ်ဆိုရင်ပြောကျွန်တော်အဲ့ဒီလမ်းလျှောက်မှဖြစ်တယ်။နော်အဲ့တော့ဒါကတော့ဒီမန္တလေးဒေသကြီးအစိုးရဘက်နဲ့သက်ဆိုင်တဲ့အပိုင်းပေါ့။ကျန်တာကတော့ကျွန်တော်တို့ဒီလိုအလုခံရပါတယ်ဆိုတာအလုခံရပါတယ်ဆိုတာဒီလိုခုနောက်ဆုံး energy ကအခုပြီးမကြငင်ပြီးခဲ့တဲ့ဘိုးကောင်ကြီးအစည်းအဝေးမှာခြားတဲ့ဆုံးဖြတ်ချက်တွေမှာလည်းဒီရာနဲ့ပတ်သက်တဲ့အပိုင်းအနေနဲ့ပတ်သက်တာတွေပါပါတယ်အဲဒါကြောင့်အဲ့ဒီအာကိုနဲ့ဒီနိုင်ငံတော်သမရနဲ့နိုင်ငံတော်တိုင်ပြန်မှုကိုကျွန်တော်တို့တင်ပြဖို့ရှိတယ်လွတ်တော်ကိုလည်းကျွန်တော်တို့ဒါသက်ဆိုင်ရတော်ကူတယ်ဒီကိစ္စမေးပြီးဖို့ပေါ့နော်ဘာလို့စီပင်သားမှာမဖုံးမဖိနိုင်အောင်ဖြစ်နေတဲ့အမှုတွေရှိပါတယ်နော်ဂရန်နေဂရန်တုတွေထွက်တယ်နော်ကျွန်တော်လိုက်ခဲ့တဲ့အမှုတမှုဆိုလို့ရှိရင်ဂရန်ကအစ်စ်သူလိုက်တဲ့သူပေးတဲ့ဆလစ်ကဖေဖော်ဝါရီ31ရက်နေ့မှာထုတ်ပေးတာ31ရက်နှစ်လဒိတ်နဲ့စီပင်သားကထုတ်ပေးတာလို့ဆက်လက်နေဒီကရံရတော့ဒါမျိုးတွေအများကြီးနော်ဒီလိုဒါမျိုးတွေအများကိုကိုသတ်တည်ခဲ့ရတဲ့လူတွေရှိတယ်အဲ့လိုအနေထားတွေအများကြီးရှိနေတဲ့အတွက်ဒီမှာဖြစ်ပွားနေတဲ့ကိစ္စတွေဒီဦးတွေနဲ့ညီဟုတ်ကဲ့လားကရံပေးတာတွေအခုဒါဆိုကျွန်တော်တို့ပြောရတယ်ဗျာဒါတရားနည်းလမ်းကြောင်လုပ်ထားတာမဟုတ်ဘူးအဲ့ဒါဒီအာဂရိလိုင်စံတိုက်ပြဦးတွေနဲ့ညီဆိုရင်ရှိမရှိကျွန်တော်တို့အာဂရိကော်မရှင်တင်မယ်ဒါကျွန်တော်တို့ရဲ့ရှေ့လုံကဦးတွေလမ်းကြောင်ညာတရားရုံးမှာလည်းကျွန်တော်ဆက်ရှင်ဆိုင်သွားမယ်